28ရက်ကြာမြင့်မဲ့ငြိမ်းချမ်းရေးတွဲလမ်းများငြိမ်းချမ်းရေးခရီးစဉ်ကို ARE မြေကြောင်တခြားမန္တလေးမြို့မှရန်ကုန်မြို့အထိပြည်ရင်းရေကြောင်ပို့ဆောင်ရေးဌာနပိုင်ပြည်ကြီးတခွန်၄ရေရင်နဲ့ပြေးဆွဲမယ်လို့ပြည်ရင်းရေကြောင်ပို့ဆောင်ရေး ARE ဌာနခွဲမန်နေဂျာဦးခင်မောင်အေးကပြောပါရယ်အဲ့ဒီခရီးစဉ်ကိုမန္တလေးမြို့မှာနိုဝင်ဘာလ15ရက်နေ့မှာစတင်ထွက်ခွာမှာဖြစ်ပြီးရန်ကုန်မြို့ကိုဒီဇင်ဘာလ17ရက်နေ့မှာရောက်ရှိမှာဖြစ်ပြီးခရီးစဉ်မှာ28ရက်ကြာမြင့်မှာဖြစ်ပါတယ်ခရီးစဉ်အတွင်းမှာလန်တရှောက်ရှိမြို့တမျိုးမှာတရက်စီညာအိတ်ရန်နာမှာဖြစ်ပြီးစုစုပေါင်း28မြို့ကိုဝင်ရောက်ဆိုင်ကတ်ရန်နာမှာဖြစ်ပါတယ်။အဲ့ဒီလိုဆိုင်ကတ်တဲ့မြို့တွေမှာငြိမ်းချမ်းရေးတွဲလက်များအဖွဲ့ကငြိမ်းချမ်းရေးစကားဝိုင်းငြိမ်းချမ်းရေးဟောပြောပွဲတွေကိုဆောင်ရွက်သွားမှာဖြစ်တယ်လို့ဥက္ကမောင်အေးကပြောပါတယ်။လာမယ့်နိုဝင်ဘာ15ရက်နေ့မှာကျင်းကြီးကြောင်ပို့ဆောင်ရေးရော်ရီဌာနခွဲကဒီကြီးတကွန်လေးရေးရင်လည်းငင်းညာရေးတွက်လက်များရဲ့ငင်းညာရေးခီးစဉ်ကိုစတင်ထောက်ခါမှာဖြစ်ပါတယ်။ဒါဒီခီးစဉ်မှာ ARD မြကန်းဘေးတခြားမှာရှိတဲ့မြို့တွေမှာတက်ပြီးတော့မှငင်းညာရေးတွက်လက်များအဖွဲ့ကနေပြီးငင်းညာရေးစာပြေစကားကိုငင်းညာရေးဟောပြောပွဲများနဲ့ငင်းညာရေးဆိုင်ကိစ္စရပ်များကိုရှင်းလင်းဆောင်ရွက်ကြမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဆီကနေပြီးတော့မှထောက်ခွာတဲ့ခါမှာတော့15ရက်နေ့စတင်ထောက်ခါပြီးတမျိုးမှာတရက်စီလောက်သူကျွန်တော်တို့ဆောင်ရွက်ကြမှာဖြစ်ပါတယ်ကျွန်တော်တို့အမိနဲ့ကတော့ဒီပြည်ရင်းကြောင်ပို့ဆောင်ရေးကြီးတကွန်၄ရဲ့ခြေရင်ကိုငားရန်ကမရှိဘဲနဲ့အခမဲ့ကူညီဆောင်ရွက်ပေးမှဖြစ်ပြီးတော့မှာဂျန်နဲ့73ချီနဲ့အခြားကုန်ကြမ်းလေးတွေတော့ဒီမိုးနာနဲ့ပြန်လည်ရဲ့ခြားထားရေးဝန်ကြီးဌာနနဲ့မြန်မာနိုင်ငံခရီးရန်ဘာသာမြင့်မြင့်ညအဖွဲ့ကနေပြီးတော့မှာဒီစီသွားလာတဲ့73ချီကုန်ကြမ်းလေးတွေနဲ့အခြားကုန်ကြမ်းလေးတွေကြားခံလာမှာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့တော့သူတို့မြို့တွေရောက်တဲ့အခါမှာစိတ်ကမ်းတွေအဆင်ပြေစွာကတ်နိုင်ဖို့အတွက်တခြားမြို့နယ်မှနေတဲ့ညနေစီဇန်ဆောင်ရွက်ထားပြီးဖြစ်ပါတယ်။ဒါပေမဲ့ဤအခြေအနေကြောင့်စိတ်ကမ်းနိုင်တဲ့အခြေအနေတော့ပြောင်းလဲမှုရှိနိုင်ပါတယ်။ငြိမ်းချမ်းရေးတွဲလက်များငြိမ်းချမ်းရေးလမ်းခရီးတွင် ARE မြေကြောင်တခြားရှိမြို့တွေဖြစ်တဲ့မန္တလေးမြို့၊စကိုင်းမြို့၊မြင်းမှုမြို့နဂဘောင်ခင်ခဲမျိုးပခုတ်ကူမျိုးညာဦးပကံမျိုးချောင်းမျိုးစလီမျိုးရေနံချောင်းမျိုးမကွေးမျိုးနမောက်မျိုးမလွန်မျိုးစင်ပေါင်ဝဲမျိုးအောင်လံမျိုးကံမမျိုးပြီမျိုးထုံးဖို့မျိုးမြန်အောင်မျိုးရွှေချင်းမျိုးပြင်ကတော့ကုံမျိုးဟင်္ဒရာမျိုးဇလုံမျိုးဓနုဖြူမျိုးညောင်တုံးမျိုးမအူပင်မျိုးတွန်တေးမျိုးရန်ကုန်မျိုးတွေမှာစိုက်ကတ်သွားမှာဖြစ်ပါတယ်